ကျွန်မပြီးခဲ့တဲ့အင်္ဂါနေ့ကစီးရီးလေးတစ်ခုကိုကျွန်မအစပြုခဲ့ပါတယ်အဲ့ဒါကတော့ကောင်းကင်ဆုလက်များဆိုတဲ့အကြောင်းဝင်ဖြစ်တယ်အဲ့တော့ကောင်းကင်ဆုလက်တင်အကြောင်းကိုလေ့လာရတာဘယ်နှစ်ယောက်ကောင်းကြီးရလဲပြီးခဲ့တဲ့အင်္ဂါနေ့ကအမေမိတ်ဆွေထူပဲကောင်းကြီးရမယ်လို့ကျွန်မယုံကြည်တယ်ကျွန်မကိုယ်တိုင်အသက်တာထဲမှာအရန်ကိုကောင်းကြီးရတယ်ကျွန်မတို့ဒီတစ်ခါတည်းမှာဟာက
Jema ni ni aro belum mian le so ye. Jema ro di meiji ma shi de kala ma krega kaung gin ne patat pi lo swe lan bo yan dwa lo at de. Da chang le Yesu ga a chain chain meiji ma ni de a chain ma kaung gin banna go si pu bo yan dwa pyo khe da phit de. A ro da bo ga ro jema ro di thawra kala go swe lan mi atat shin mo lo de lo Piaga pionida. A tomorrow mijima nigrega, gong in sulaco, swellam boyandra low a day. Now pido, tomorrow di mijima nide chima, gong in sulaco, ma swellam boo so ye. Nijima nide a chima, gong monzo at the shema, mahobu. Palo lizro, gong in ma alunga a tutube, a joke hansa quin shime, so ye. Bajam then to meet a bobby sacadomale. Bajam then to meet a bobby suit down omale. Bajam then to meet a bobby a poca be male. Go jaita go low, go pitchena, go account he po birobe, toala domabo. Dame jamaru di, payaye a lurogo lida. Payaye cojin was songti die on line jinny. Payaye a sego canny jinny. Aloha. The name of Yanle biro, ye den yame, surago jamaru tilo. Diago, a mere madri moon, ere a treja, a jamaru di mijima to miane, matuene, two jars were at the shema piete. At the mijima to miane, matuene, two jars were at the shene, shinjene, so ye, gong is sula de go. She shoo beetle, three moo beetle, jamaru shout layama piete. Ajamlu jamaru at the norima, gong is sula ne peta beetle, wing up. Bobido, low a day, low, Jamai at Herema, Piazza Gapure, and Shano Winion of Pian News or at Rajamulo, D. Kong in Sulane Patapido, Jamadi, series name, no D. Kala at Rima, Wing Hat Wama Pete, Lamet Ningani Malady Kong in Sulane Patapir, Jamasella Bido, Wing Hat Wama Pete, Taniapian of Bible study, Bono, a to do Jansago, Lila Repons and Etwajam, but also the topic a Yan Chibare, no Jama, they are hold the Lube, hold Wame, so in Lay Yabi me, Bible study low mess, not then lay Bobby. A teasing nali lay mail, which my young jire, Rajam Jumane, a to do the keys and to what toya on these Bible study keys and to what toya on Avijan. Her Bible study lode come, Avijan, a yard no boot, they go and nama, you taba, no, being not a quarrel, not home, be doile, a changing pian, not home. Bible studies or at a car, not how you make con ayare, lupulu yare, yamu mahoba, no, Bible studies or at a gay go, tomorrow a chalaja jane, nali, puy and do a day, Raja, no book day, ne, tomorrow a changing pian, not home. Legend, you look balo, along with Abijan, Abjede, Amen, Hallelujah. Okay, go yet that a man, no, come ye jima, need it, a chima. Go gong in Suleti, Yabu and the teach honey bees or a lubane on shile, no, go she is when she didn't yell any, let you tell me a bibao, no, Amen, a churia, a yen tejabi, semi tejare, a nezon to kuna kuro, no, jama, yanni bee, no, jano jama at the tarima, pia pure, yarigo, jano jama, not hone, jano jama at the tarima, pia, the king kine, yari alone located. Now, so they lure, confident, shiba lame. Then may a chodo do the arrow, a kuchema, gong in sulas of bale, no, nga yabam lambadi, arang, aru piajanga, theons yama, wepura temare, aruria yana, mamla, choria sinzar, mesu tila, jmaru along ha, gong in sula guyana, in a duri pite. A muro sound mabe maho. Payasa gago, not town ne durai. Payasa king a poma, kinds, payasa king kine a yari a poma. This sa shire durai. Yeshu crito. Need to, ye jiboma, then shine at the tane, at the shindo durai. Mimi at the dago, paya bono, dra titan pay tabi, paya a loro piezon poyan, dra at the shine durai ha, gong in sula guyana in a piede. A muros on mabe mahobu. A thinoma a chambi sucker date, then o siap shamabe mahoba. Payagin ha, jamaru, then shindu, then shindu dango. Payagin di, gong in sula bebo yander, a queen a yedi pinsen tara piede. Ame, erogong in Sula Suradi, then a job description, and Masaimu, then a alone Masaimu Pite, then below a tashin K, the lay, Sure Yane, and Yaji, the Saimu Shida Pite. Ame, erogong in Sula, ye a jungle, chicken, apian, Niama, apian, or Jama Pigate,
Ingani apio kere, or Didia hoja kupiamiro, YouTube ma, piamiro na tanglu yare, piamiro study lo bakelo, di subject kumesui, the kama nama tanga de buso, you know, piamiro, a shia a pint kupia na tangu yandra, tuve api gene, a dine maro, jama bajam pio genezo, eh, jamaru eri yame kongin sula dia barile, blue mule sore, a yago, jamane a two. Generally, ye buya apye lila ya. Now lame a bini maro, a tese jamaru lila to ama pchete. Have a mace with tila. Eri gong in sula diha, a lumbe. A obeya gong a bone on a piware sula di pchete. Jamaru ye luye, o naune, the kamarama, messenza, budire bomza, ne jimare sula di pchete. Er jamaru di jamiago, jamaru jansa aning and jamar a yenzo, pachi gene, be mace we at the dad hema. Eri sula diha, balaram, my jima the lay, mace we ne jamai at the payagin, balaram, jima de yari pinsen, beat ha the lays rago, a dugua, sansigia. Ame, awe, er betama uzon jamane adu, piari jangu toya, piari jam. A canyon nene toha, gong in sula dine, but the bido. Ye that had a gens up here day. Didn't he have a yeet harum ho babu? Crewin Jenny Malay, Yeshua, a change, ye that gay, Yeshua, change, bure, holla, a thing on it to oh so lord. No, Sadapin Yeshua, the Crewin Jenny Malay, to me, Jima, she needs in Gala, my billion, Ludigo, Bioke, Gong in Nanga, Suri, Jango Bure, Gong in Nanga, Blue Bones and Lay, Gong in Nanga, no, Mumyans in it, Dure, Nene Sibi, make Gong in my, and Yaipi and Yame Suri, Jowny, holla, or Gong in Nanga, but the beer. Yeshu di amyai pyo khe de da mae di ni ma ro jama ro byari chang ga ni khana chi chin ne byari ne thong ha le yeshu khrit do ko dai pyo tha de aya phit de a thin no khuna ba ne patat pi ro yeshu pyo khe de aya a ro byari ne thong ma a ne song su ne ne patat pi ro pyo tha da a ne song 18 khu shi de gadi do 18 khu shi de da mae pyan pi ro category like no khong san like pyan khwe chi me so yin no a ne song 8 khu shi de no a ro khong san pyan khwe chi me so yin upama a chu niya di ma ga phyu do angel ko pe me a chu niya di ma ga tarra phu ko pe me so Satapimo, Mature Gamsen, and Nene, Bian Quaji Mesuin, and his own Shikushira, Mindu Yare, Agaloita Bobido, Leshigamshi, I name Mesu Mienesu, and not Jamaru Lip and Sharon Lobo, no? Okay, Ero Jamaru study Logi de Kama, Diao Jamaru Duyar. Ero, but a ma uzon Jamane atu, Biarijan, a kanji thong a lego gia, Biarik, a kanji thong a lima. Dodo le, tadim yon nipin, the norin, go a wicko, many news, a dodo nene, she de e, Todoro di Titan, dodo, she we. A whip pule, nane, a pew woolly, nane, a two, toala jalimi, almeno duri, pudo, a wuko, wusse, lame, amen, hallelujah. A dijans amabamia, the laser, yeshu, the tari muma, she, a tenno, pure, a kelo tenno ha, go a wuko, many news, a busoy, then yavi biome soy, tensions or atashame, now so no calama, a mudo, now shachini, joyame, a tenno, the new boy, and to a three sound geni, kayabi me. အတင်းတော်ဟာထိုးရအောင်အောင်မြင်နေဆိုရင်ဆက်လက်ပြီးတော့တန့်ရှင်းစွာအသက်ရှင်မယ်ဆိုရင်ဘာဖြစ်မယ်လဲအဖြူတော့အဝတ်ကိုဝတ်ရတဲ့အခွင့်ကိုပေးမယ်ပြောပါအောင်ဖြူတော့အဝတ်အဲ့တော့ဒီမှာကြည့်မယ်ဆိုရင်ကောင်းကင်မှာတယောက်နဲ့တယောက်အဝတ်တွေမတူဘူးဆိုတာကိုကျမတို့မြင်ရတယ်ဟုတ်လားဖြူတော့အဝတ်ကိုပေးမယ်ဆိုဒါဆိုရင်အခြားဒီအရာမအောင်မြင်ခဲ့တဲ့ခရိယန်တွေကတော့ရှိမှာပဲလေကောင်
ဖြစ်တယ်ဟာလေလုယာအာမင်ဒါပေမဲ့တန်ရှင်းစွာနဲ့ကိုယ့်ရဲ့အသက်တာကိုအသက်ရှင်မယ်ဖယောင်းဘုန်းတော်အတွက်လောကနဲ့သင်ဟာမညစ်ညူးဘဲနဲ့အသက်ရှင်မယ်ဆိုရင်တော့ကောင်းကင်မှာဖြူတော် အဝတ်ကိုဝေးရတဲ့ခွင့်ရမယ်တဲ့။ဝါးဟာလေလုယာ။အခြားလူတွေနဲ့တေချာပေါက်တင့်ရဲ့အင်ဂျီဟာကွာဟာမှာဖြစ်တယ်။အာမင်။ဟုတ်ပြီဒီမှာခဏနေလေဒီဖြူတော်အဝတ်နဲ့ပတ်သက်ပြီးတော့အနေငယ်ဆွေးနွေးမယ်။ဒါပေမဲ့အခုနောက်ထပ်တစ်ခုကျွန်တော်တို့ကြည့်ကြရအောင်။ကောင်းကင်မှာဘာတွေဆုလက်တွေရဖို့ရအတွက်ရှိလေ။ဒုတိယတစ်ခုကတော့ကျွန်တော်တို့ဗျာဒိခန်းကြီးနှစ်အငယ်23ကိုကြည့်စေချင်တယ
ye
song dying. Okay, to what you may be, a sabbat may be, a song dying. I don't know tomorrow, they go a yeji, a song ti tuaba, pabe lo lo, a song dying on loba. Ame? Oh, some pitcher chat have a payadanga at the shin, a day and near him, hobu, the talonga at the shim, a pity. Ye should be enjoy at a near tea, and counting of winds are a near tea. Hallelujah. Every tomorrow, a song dying out, okay, look. Yeshu Christ a genu genus, so ye. Todu abapi merele, loom yorugo, oh, so zejang, a todunga ame. A dread which tomorrow by me and the race of gong and sulet him, oh, soja and que anna, so a bar. No, tomorrow, oh, soja and que anna, loom yorugo, oh, so yame. A thinly bobidom ye jibo, my pia is a gown, not how ne, pia can genet a dining genus, so ye gong him at the ha, oh, so are it. Gangzang Pileme, leader Pileme, they are governmental, Payakine, a do do, O Chochin, Ganama, a so yare at him at the ha bowing lame. Niji Marathan, so ya pitch him up Pileme, not I may gongi Marathan ha, O so yare, a poetima, bowing yare, a quim Payakin Pileme. They are bobiro, this are shiki lily, gongima, bobiro Payakin, tingle, O sojin, a quin anna, die. Gimazwa and Nanlili Pshilime. Ro Daha Dudia O Soji and Kwe Anna. Dadia Anine Jari Nin the same Jamaru Jiam. Then the Kayadi Ayad Zone Kumiam Jang Nin. Then all the song then you Kayami Jam. Mana di Tenori a churu town in a long tie. Then all the say up along Doka Singego Kaya Jalimi. They di die on this song lo dobule through a tetra pung up Amy. No Rima at the novo biore Nizajin Kayame. Lurega, Nijima Nire, Kama Cream, Pied, Nizere, Lam Biaune, Town Chare, Yainate, Gayere, Betare, Sadapin, Crypto, Ye, Namaja, Nizaging, Ukayare, so ye. Guaco, Utah, Biros, Niram, you bear Mobuna, Crypto, Namaja, Hala, Crypto, Namaja, Sinjing, Ukayare, so ye, Babi Merele, Bien Biro, Payakin, Suchame. And I got a third pool be me. That's why you gong him, I told Lurie had third pool she lay me. I told Lurie third pool got two charlie me. I told Lurie the third pool mababe ne. Twala de duregulet and gonging out two yali me. Aro? Dither put a bajam yali. Niji boma. Crito dwet sing a doka can yari a treasure. Then crito a pass sing a doka mamma can yari debu so ye. Dither a put the mayana mupia. Sorry ba. Okay, a cholluria. I am Pima cat casing is on a crit daughter lonely are a duty she. Any lure, Jesuro, Chimama. Pablo Lezuro, then ha, any therapu, ya nine lu, pianello, any acquaint ye, then see go at the yaw lap, said a chalurism me out to a bolus of Piagan, the a lure, a little junk kind like come home. I mean, Mom Piagan, Macanine, some danger on the room, a baby will be your. Then the crit daughter pimans on it, loose on what a ape yet, eh? We did it conchare, Lurica yaging within Kayare, even gaily hoing thing with Lurica gay yere, Twasama Twasama Lutengo Piore, Crypto a twat. Then the Utah below the Mobu, the Mata, Kanakana Piore, Choluriga, foolishness, Koye, Zati and my major option, Hola, look the Gangam loaded to Nibujede, man, open messages on a low low near, and I'm new go Bioram Hobu, Crypto ye, Nama jump, Pimene, so ye, Crypto ye, Nama jump, Nien's agent will Kayade, Luriga them will gay ye bitterness, so ye know, Gangima tenha, Tumiane, Mature, so yale me, Therapugo, yale me. Wow, hallelujah. Amen. Mezwe. Da a chu khwe ye phit de. No, number 4 ni ne jmaru pya dai khne sat khon ma le. Ba byo le so ye. Winyan naw di tin naw ro wa be tu cha ro mu di ko na shi daw du mi di ga cha ba si. A chin tu di aw mi i wat tha daw mana ko lagaw. Chao phyo lat phwe ko lagaw. Tho chao paw nai ak khya tin daw na ma tit ko lagaw. Tho du a nga pe mi. Tho chao ko ya daw du ma da ba a be du ma tho na ma ko ma ti nai ya. A ro di ma ba mi ya da le so ro patama ta khu ga jmaru no, JD Chopoma Chopu Lepuego be me, Lotima Bure. What other mana will go? Chopu Lepuego go. The Niabin Bioamis or Chopus at the Tambo, she a yet another coup yet, eh? Not the Niabi gong gimbana with the Hayalime. A choluriga gong in a yabdore. I'm a panna machine. Nijima, I'm a panna she de lune machine luquare mohula. How do you know? Panna she de lue ain't it? Panna machine de lue ain't it? They have a guard. Bena shire lu long nine a yane, bena machia, pass and machia lu long nine a yane. They have a guard. Dilue, gong in malebe.
kangin bana shire lune, kangin bana mashire lusra, guado ma pied. Pane guadoale, ye jima jamaru, crido adre, attachene ayane, but the pido, guado ma pied. Dajang, jama di biare, misakuma, a thinno will pay up your yaga, a chindu the almi, a chindu the almi, deniabi biomeso, a song die out di giredu, a song die out yong jingum sonedu, a song die out na canedu, a song die out tension piamasone attachene du mugu pure up pide. A little lure di gongim, banago, yale me, chow pu lapuego, yale me. Mana mogo, what tado, mana mogo, yalime. Da, that tomorrow luye nyen and namele nine woo, ha, mana mola, papa ileno, ha, chow pula poe hola, chow udalong yamala, chow don't long yamala, tomorrow a lucenza, I may say tila. Tomorrow gong him banao, jamaye, tomorrow ye di loca ga luye, nyen nine. Yes, nane, paloma, nine salomayana, and pieta. To any a yadi, a long jim yet be bone the gone edge we were beyond our knowledge. Now, Jamari nale nine in yep, beyond our imagination. Jamari say goo yen nine, man the miata, die we lunke o ma pieta. Any yadanaha, allow the a poor title is we. If you have a woman, I go at the no be made of your jam machine. Maisie Dilla, pay out in the gongi mali. Lang are a shrieking lamp today. Rather, Lurin Shawam, I lamboma. Young G. Durin Shawam. Debbie May, two drum ye jima. A gongs on the shankade loo, beat a lapway, a shriek, tap booby, damn woody, a ya molo pit. Hola. สู้โซรากะพุ่มจี้เดียบุมาไม่เป้สู้โซรากะตะเกไทตันเนี่ยอย่าตะคุกคู่ก็เว้ยสู้ชะเลยลูกขอล่ะเอลุไปพยากันสู้ชะเดคะตามันเจ้าต้งตะรงเจ้าผู่ตะรงกูเป้มาမျိုးမဟုတ်ဘူးတဲ့အိမ်ရှိမှာဟုတ်လားအဲ့ဒီเจ้าผู่ပေါ်မှာတဲ့နာမည်ထိုးထားပြီးတော့เนาะအဆာရာအေးဆိုပြီးเจ้าต้งตะรงကအိမ်ရှိမှာရှိနေမယ်လို့ဘုရားခင်ဆိုလိုတာမဟုတ်ဘူးဖြစ်တယ်เนาะအဲ့တော့တကယ်ကိုတန်ဖိုးကြီးတဲ့အရာကိုရမှာ
Pare, no Jamaru, Pakere Yane, Sendure, Narkujamaru Payao, Achendu di, Aumi, Todugo, Nadi, Nai Payad can be man on night, time chisimi. Now Japan, Thu di Piendo Mayuya, Nai Payad can Nama Rogulaga, Nai Payad can Tanoma Travi, Kong in Boma Sentato, Yerushalem Mute Dihudo, Nai Payad can Muro, Nama Gulaga, Nai Nama the Gulaga, Thu upon night, Nadi, Ekaya, Demi, Ame, Daro Pale. Di Atenoha, a kelo, a song die on to her, Aumiene soye, a gentle the Aumi illo very mallet on hare, Aumiene soye, Pabia simile, Payae, Nama, Yerushalem yote ye, Nama, Yeshu crito ye, Nama go, people mataname, any lu ye, a poma, a kayatin hame. Angi yalushi, any lugo, gila lushi, Paya nama to a poma pa, Janet Luria, a quimia. Channel Luriga, Ethelo, Aquimia, met two a poma, or two do chacha, Payay and Nama, the Zeta Pate Hajan Kayalime. A child Luria, come in my share Luria, Eddie, the Zeta Pate Hajan McCann Luria, two gin, all to Hagabam Yiman Nazinga, Paya, a twat attachin Kerelu, Paya go to gay chitelu, Paya the kind of a poker baby attachin Kerel Luzra, along at the limb. Wow, then payout chitted jangly. The local loan would then gong and yam, Pio Luyabe. I mean, billions and billions of people, no? Luring yazo, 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 yazo. Below them, she may have a jamarum tea, will you not? I may take half up yam yam, but eight luri alone. Then a payout came chicket is well, payat did that port hope be my pitcher. There a poma, payay and namaha, the zeta tajin. Kayalime. Wow, hallelujah. Pyokuna jamaru pakere, jansa male pyorare, no? Pyare ne sakko male pyore. Thoja pona ekhaya tino nama te gulgaam thodu angha bimi. Di male nama jang pyore. Ero, chau poma ekhaya tino hare nama. Thoja wo yado du marabha. Abe du miya thun nama hu mati naya. Abe du miya thun nama hu mati naya. So, taniya bim pyo amesu. Tenga li payate khenku. Paya the king, but do not see the bones and a thick queen alim. No one's no, but do not see what I mean. Then they out here with thick queen yard bones and munit. Paya,
yin yin ni ni ti khwin ya le me bdu ga ma tin ti de poun san myo ne phaya thakin ti khwin me ya da ha chuma ro twa phaya thakin pe de gadi do phit de no da namat 6 a ni ne phaya thakin pe de gadi do tu mya ne ma tu be phaya ko ti khwin ya le me tin ko le lu re ga tu mya ne ma tu be phaya twa atat shin ne du phaya o chit de du so pi do ti khwin phaya ga pe le me wow hallelujah Piro now that Namak couldn't in a biari don't say ma. Nga di Dagashi ma yeah call any agent to the night down chai. The gar will pay and to do she at the nga way to ne and to satami. To the le nga ne and to sata yalini. Dabale. Atenoha a kelo. Yeshu critrogu. The gar pwin be de Yeshu critrogu a nea be kate at the no pite. Aum yene at the no pite so Yeshu ga through ye see go to be the gar call me. Any do had to cap him be there, so he should have thrown it at two do sat down. Come in, my chul luria, ye should go. Yen ni zwane at two do what sat out yare, a quin yale me. To me, I am matu. Ta at the note, kune to kum, matu when a pair can pay the cathedral repetes or tomorrow to yare. Any at Jamulu da ha, matu rep bones and mune, ye should the suchames, re yag popiani da pit. Akelo, along at the Queen Yamas, whatever you should the credo, along to Pesia, Lumle, Hala. Luranga Payane to Sata or Queen Yama, Wakang, Yalushi, Alonga, Hola, Ajamaru Yeshu, Miame, Payane, a two dunes into Allah, Queen Yame, Tabime, Suyare Durigaro, Matu Pede, Pobido, Payane, Geniare, Payo, Tumia, Matide, Pons and Mune, Tiare, a Quingo, Yajale, me. Now could be a don't coma. My Nama Gumasumbe, Yura Lupiam Sangi, and Mam Hope, Mudas Gago, Piodo do Dihudo, Sara a bountain window, a chorogo, then night, na, a baby, Turo di lave, then each chay and night, there was saging alaga, Nadi, then would chitty who tis aging alaga, na, pew me. A detent of my chimes which Maru Pamia and the lace we eh. Jandure go, then ye, shame, lie up your payaga, there was see me. A chodo dure di, gong yami, su yali me, suria bale, yenduri hati and shima lavi, pia wo yali me. Daha Pia the king, su, a terega, the coopjede, piawang, yenduri and ashima, pia wo yali me. Amen. Ero, dimale narukung, nadi ting, o chitti, who tease a jangang, apumi, pablo, yenduri, elmutin shima lapido. ပြောဝရတယ်လေအခြားလူတွေကြည့်ရဲ့ခါမှာဖျားခင်တင့်ကိုသိချစ်တယ်ဆိုရဲ့ရတင်းဒီဖျားရဲ့နာမအတွက်လောကမှာနေတဲ့ခါမှာယန်သူမာနဲ့ရဲ့သွေးဆောင်ခြင်းနေနောက်ကိုမလိုက်ဖင်းနဲ့အသက်ရှင်ခဲ့တယ်သစ္စာရှိဆိုသွာလာခဲ့တဲ့အရာဖျားကနှစ်သက်တယ်တင့်ကိုချိန်နဲ့အားရတယ်ဆိုတာလူတွေရှေ့မှာပြမှာဖြစ်တယ်ဝါဟာလေလုယာသူများနဲ့မတူတဲ့သရဖူကိုရမယ်ယေရှုချစ်ခဲ့ကြောင်းကို ကောင်းငင်မှာယေရှုကဖော်ပြလိမ့်မယ်။ကောင်းငင်ဘန္နာကိုသင်ရလိမ့်မယ်။ဖယားသခင်ကိုတာပြီးတော့သင်သိခွင့်ရမယ်။ယေရှုနဲ့အတူတူစားတောက်ခွင့်ရမယ်။ယန္တူတွေဟာသင်ရဲ့ရှေ့မောက်မှာလာရောက်ပြီးတော့ပြတ်ဝပြရမယ်။ဘာလို့လဲဆိုဖယားခင်သင်ကိုသိချစ်တဲ့အကြောင်းကိုဖယားကပြမယ်။ဟာလေလုယာ။အာမင်။ဒီအရာရှိခိုးဒီကျွန်တော်တို့ဖယားတဲ့ เนี่ยသုံးကနေပြီးတော့เนาะကျမတို့တွေ့မြင်ရတဲ့ဆုလက်တွေဖြစ်တယ်ဒီတဲ့ပို့ပြီးတော့ဒီကြီးမားတဲ့ຢာတွေเนาะပို့ပြန်ပြီးတော့အသေးစိတ်ပြန်ခွဲမယ်ဆိုတော့အဲ့ဒီအောက်မှာအများကြီးပြန်ပြီးတော့ရှင့်နေသေးတာဖြစ်တယ်เนาะအကြံဉာဏ်အဖြစ်เนาะဒီຢာတွေကိုကျမတို့မြင်ရတော့ကောင်းငင်ရောက်ရင်တင်းနေကျမဒီအလွန်ထူးခြားစွာနဲ့ဘုရားခင်ကကျမတို့အတွက်ဆုလက်တွေကိုပြင်ဆင်ပေးထားတယ်ဒါပေမဲ
ငါ LV ဝတ်ဖို့ပို့အရေးကြီးရယ်နော်မြေကြီးမှာ Gucci ဝတ်ဖို့ပို့အရေးကြီးရယ်ဟာလာအဲ့တော့ကောင်းကင်ရောက်မှာအင်ဂျီအဖြူဝေးရမယ့်ကိစ္စလောက်တော့ငါ့ကိုလာပြီးတော့ထည့်ပြီးတော့မပြောနိုင်နဲ့တော့အချို့ကကောင်းကင်ရဲ့ပေးတဲ့စုလက်တွေကိုစမ်းစာမှာကျမတို့ဒီလိုပဲလူမျက်စိနဲ့ဖတ်ကြည့်လိုက်တဲ့အခါမှာကျမတို့အတွက်သိပြီးတော့စိတ်ဝင်စားစရာမကောင်းเนาะကျမတို့အတွက်သိပြီးတော့ဆွေးဆောင်မှုမရှိဘူးလို့အချို့ကခံစားရတယ်အဲ့ဒီအတွက်ကြောင့်မြေကြီးဘန်နာကိုပို့ပြီးတော့စိတ်ဝင်စားရတယ် LV တွေ Gucci တွေကိုပို့ပြီးတော့စိတ်ဝင်စားရတယ်ဒီ LV Gucci ဖျားခင်ကောင်းကြီးပေးဝတ်တာပါမဖြစ်ဘူးဒါပေမဲ့ LV Gucci ထက်ဖျားခင်ကောင်းငင်ဘန်နာကပို့ပြီးတော့ကောင်းနေဆိုတာသိဖို့လိုတယ်မဟုတ်ဘူးဆိုကျမတို့ကမြေကြီးပေါ်မှာလောကအရာတွေအတွက်ပဲအသက်ရှင်သွားနိုင်တယ်အဲ့တော့ကျမဒီအရာကိုပြောတဲ့အခါမှာတလွဲမမြင်စေချင်ဘူးကောင်းကင်ဘန္နာတွေကျမတို့နားလေနိုင်တဲ့ဉာဏ်ပညာနဲ့ပဲဆုံးဖြတ်ဖို့အဲ့ဒါလောက်ပဲမဟုတ်ဘူး
Angie, a pure loge, my pure a karma, a young simmashi, a pure need an angel, lo, mutton line it. Jow pure lo, pure car, jow don't don't lo, be, mummy line it. Okay? Yes, you would think, yame, suraga. Oh, come in my alone lay, pay, yam, yam, out, dorima, near mabe. I will come in wing, wing, yam, don't be boss, so be robe, mutton line it. Maru alone pay, yam, yam, near mabe, suya, yam, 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 ba, ye, ji, lay, so be mutton line it. ไม่สิอย่างกว่าตัวมาผิดเลยก้องยังสู้แล้วเดี๋ยวจะมารู้ลูกยังเนี่ยสิเนี่ยเนี่ยเนี่ยอาคามาคุณจะมารู้เจนซาร์มาเนาะจะมารู้ยีทาร์เรียริโกเนี่ยสิเนี่ยเนี่ยยังจีเอออาคามาไปรู้มาจะมารู้เนี่ยยังจีรู้เราไม่ยาวผิดเลยไปรู้มาจะมารู้น้ำมาเลยนะจะมารู้ดิสเนลก็ทุกเดือนเชนเลยจีเนาะ imagination อย่างกองเลยฮัลโหลทุกคนสักกูยินนะอย่างกองเลยสักกูยินนะอย่างลาป่าเลยชิจูเลยลูเรียดิสนีย์วอลต์ดิสนีย์รู้ลูเนาะดรีมวอล์กดูลูที่แอนิเมชันคอมมูนิตี้อย่างชิจูจ้ะมาพี่นายเนี่ยโลกอีมาพี่นายเนี่ยอยากรู้ตัวยูเชนี่มาอ่างเทพโพดังเมพยายามกันยังกองเงินอะไรเงี้ยมาวอลต์ดิสนีย์รู้บารุสุรากะบ้ามาไม่เข้าดวงพี่ตัว เขามาเต้นเสกุยินทาบูดมีโลกอีมาจมารู้เสกุยินทาบูมีโยชนีมามีนทาบูมีด้วยตัวมีที่ตัวมีกายผู้ตัวมีจ้าผู้ตัวมีน้าเลยผู้ตัวมีอายาอารมณ์เถอะพยายามกันก้องเงินอะไรเงี้ยน้อยสั่งเจมัวลงเกลือตายเว้ยสั่งเจโอมาพี่เด็กน้าจมารู้สู้โลจมารู้เปลี่ยนเรื่องข้ามาน้าเลยนายน่าเล่าลีเนอัตเทมัติซีเจียว อันนี้เนี่ยมาเป็นฟูสต็อปมาชาร์ลีสิชิมตระพูลูเปียวเรก้ากำมาตระพูลีตะคุยอ่ะแล้วเป็นมาหูบุมิสยูนิเวอร์สเดียร์ตระพูลูมิวแล้วเป็นมาหูบุตระพูลชิจิมิชิจังอายังกว่าล้อมาเพื่อเด็กกำเงินมาอันนี้ตระพูลยาจินฮะพยายามโบนอนในปีว่าเช่นเพื่อเด็กแล้วก็เรียนรู้อะไรจากพระมาจากขันยินเนี่ยเงี้ยกูมาเปียวเดี๋ยวเจ้าซาลาดินเนี่ยนี่พยายามกูชิดตัวดูรูอพอลงอ่ะพยายามกินเปลี่ยนเส้นนมุดอยารู้กูลุ่มยาสีเพียงมั้ยเนี่ยน้าเ
sanjay muri jemaru tay memiye. Chole kiri bari ma toa puro yekwat hema be huba toa lai diba toa lai suro sanjay muri suro namile. Jemaru tay pembinya shuniha. Loka ye sanjay muri toro apu biro tija. Raja mo toka jika ma jemaru di tay pene sanjay di videos lire no chibo yan do lure no di galaxy ne patate ya. Saja wala ye sanjay muri. The bawa jie sanjay muri. Pembin is Sanjay Muri. Three son is Sanjay Muri. Luke Hanaku is Sanjay Muri. Jamaru Chichi Mesoy. Payada candy, palaud on my genial. To payada candy, palaud on Sanjay de Niam Dinya Shim Pit the lays round. Jamaru Nianai. Ever Duga Dulumu Aluntia Sanjay de Payada Kinga. So charity, so Kreguga. ตามมีจีมันมีบุญนี่เดี๋ยวเนี่ยแต่เราพูดเลยตะคุลุมิวสุชามาไม่ชอบบุญไม่สวยอ๋อเอาไปอะก้าวเนี่ยไอ้ยามิวเนี่ยอารมณ์มาพี่เด้อเออจังหวะน้องคุณเอ็นจีลูกพี่เราเอะเข้ามาเจ้าสาวมาสวยเนี่ยพยายามกันด่าเทสมีจีบ่มาเทสเลยเนเน่ไปเด้อบาลีสุรอยิบรอให้เอ็นจีอยู่พยายามอินสตรีชั่นไปเด้อมีจีบ่มาตุยเวก้าวไปตุลูงาเบ็ดได้ท่าเร่ลูโล พยายามเปลี่ยนเลยยิบเราให้เมื่ออายุว่าเนาะอะไรขึ้นมาเราอายุอายุเนี่ยวุกะไม่สวยอารมณ์มันทุ่มชาลาพี่เด้อตัวเองจีมาพยายามเก่งอ่ะเจ้าสนนั่งลงอุตตะไปเลยเจ้าสนเนาะจังหวะเราไม่มาตะกอดเลยเจ้าลุงมีมะฮบุอากาศอะไรมะฮบุเย็นน่ะอสิกุพยายามเก่งจีมาตะไปตัวเองน่ะพูมาช่วยเต้นเจ้ากุพยายามตะไป ตัวเองจีฮะวุ้ดเอ๋ยอย่างไรอะคัลเลอร์เนาะพี่ว่าไม่โซลูชันไปยังในวุ้ดเอ๋ยไรอะคัลเลอร์กูตู้กูวุ้ดใครเนี่ยพ
fusion ne yang ne di royal color ne go yo shape pi lo wo khai ne pi tong ne di ata ha le cho do pait phit ya me tani ya phi pyo me so cotton lo myo de ke a kaung som chi da phi ya pyo me so tu ye wi yong ha long wa no di ke go a sin a myin so ze a chi so tan bo a myin so engine myo phit da nyin lai da ne long wa san che ne lu re tu go chi yong ne de phaya pa de so tan pi lo ti nai bdu ma tu lo ma wet nai le bdu ma le tu lo myo ဝေယုံမရှိဘူးလေအဲ့လိုမျိုးဖြစ်တယ်မြင်လိုက်တာနဲ့ကိုလူတွေအကုန်လုံးကရှိန်သွားတာဘာဖြစ်လို့လဲဖရာသခင်ရဲ့ဝေယုံကသူ့အပေါ်မှာရှိနေတော့ဒါတော့မှမြေကြီးပေါ်ကဝေယုံပဲရှိတယ်ကောင်းငင်ကဝေယုံဆိုဘယ်လောက်တောင်စမ်းကြေလိမ့်မလဲမိစမြင်အောင်ကြည့်ပါခဏလောက်အာယုံရဲ့ဝေယုံတော့ကျမတို့ခဏလောက်မြင်အောင်ဘယ်လောက်တောင်မှကောင်းငင်မှာအော်ဘွေရကောင်းလိမ့်မလဲတကယ်လို့ဖရာကအမှုတော်ဆောင်မဲနှိမ့်နှိမ့်ချာချာအမှုတော်ဆောင်အောင်မလို့ဆုပ်ဆုပ်ပြပြပဲဝစ်ပါလို့အာယုံကိုမပြောဒီခေတ်မှာဆိုချို့ရရှိရကျမတို့ကုတ်အင်ဂျီတွေပဲဝတ်တော့အယမ်းမဲနော်စပယ်ရှယ်တွေဝတ်လုံးတယ်လို့ပြောတာဟောမသိရင်ဆုပ်ဆုပ်ပြက်ပြက်ကလေးနဲ့တရားဟောရမယ်ပုံနဲ့ဘုရားလိုမျိုးမပြောဘူးအာယုံကိုအကောင်းဆုံးဝတ်ခိုင်းတာဖြစ်တယ်ဘာဖြစ်လို့လဲအကြီးမြတ်ဆုံးသောဘုရားရဲ့ဘုန်းကို तू ဟာတည်ဆောင်ရတဲ့လူဖြစ်တယ်အကြီးမြတ်ဆုံးဘုရားရဲ့ရှေ့မှာသွားပြီးတော့ तू ဟာအမှုတော်ဆောင်ရတာဘလို့လို့ဆုပ်ဆုပ်ပြက်ပြက်နဲ့ဘုရားရှိကိုသွားလို့ရမလဲအကြီးမြတ်ဆုံးဘုရားရဲ့ဘုန်းကိုမြေကြီးပေါ်ကလူတွေအားလုံးကိုပြရတဲ့လူဖြစ်တယ်ဘလို့လို့ဆုပ်ဆုပ်ပြက်ပြက်နဲ့ तू ကလူတွေရှေ့မှာမတ်တည့်ရမလဲဘုရားရဲ့ dignity ဘုရားရဲ့ကြီးမြတ်ခြင်းကိုဘလို့ပြရမှာလဲအဲဒါကြောင့်ဘုရားကဒါတော်မှအာယုံကို taste လေးပဲပေးတာဟုတ်လားကျွန်တော်တို့အားလုံးသိတယ်မောရှေရဲ့တဲတော်ဟာကောင်းကင်ဘုံရဲ့shadow ဖြစ်တယ်ပုံရိပ်ပဲဖြစ်တယ်တကယ်ကောင်းငင်ပုံမှာဒီထက်မကတာ၍ကြီးမြတ်ခြင်းတွေကဝန်းရံနေမှာဖြစ်တယ် hallelujah ဒီအင်ဂျီတောင်မှမြေကြီးပုံမှာတော့ဒီအယံတန်ဖိုးကြီးတွေကြောက်တယ်ရတနိုင်နဲ့ဆိုလို့ရှိရင်ကျမတို့စဉ်းစားကြည့်ပါကြောက်တလုံးတောင်မှဘလောက်တောင်မှတန်ဖိုးရှိလဲချို့ကြောက်တယ်ဆိုသိနေထောင်နဲ့ချီထိနော်တန်နဲ့ကြောက်တယ်ရှိတယ်အဲ့တော့ကြောက်ဆက်နှလုံးရှိတယ်နော်ပိတ်ချောကိုတုံးထားတယ်ရွှေတင်းချစ်ကိုဝတ်ရတယ်အကောင်းဆုံးအင်ဂျီဖြစ်တယ်ဘလောက်တော့တံပိုးကြည့်မလဲကောင်းကင်မှာဆိုရင်အစာပေါင်းများစွာတံပိုးကြည့်ကျမတို့ဘယ်နှစ်ယောက်က fashion စိတ်ဝင်စားလဲ fashion เนาะကျမက fashion စိတ်ဝင်စားတယ်နည်းနည်းပေါ့เนาะအများကြီးတော့မဟုတ်အဲကျမ fashion စိတ်ဝင်စားတယ်ဒါပေမဲ့မိစေတိလာမြေကြီးပေါ်မှာကျမတို့ဒီ fashion ရှိပြီးတော့ကောင်းကင်မှာဘာ fashion မှမရှိတဲ့လူမဖြစ်စေနဲ့အချို့ကမြေကြီးပေါ်မှာတော့ fashion ရှိရဲ့ဝတ်တဲ့ဟာတွေကနောက်ဆုံးပေါ်တွေပဲဒါပေမဲ့ကောင်းကင်ရောက်သွားတဲ့ခါကျတော့ဘာမှအစင်းအယောင်မရှိတဲ့ထူးခြားမှုမရှိတဲ့အင်ဂျီပဲဝေးရတယ်ဆိုရင်တော့ဝမ်းနည်းစရာပဲဖြစ်တယ်။ကောင်းကင်နိုင်ငံမှာတည်နေအကောင်းဆုံးဝိယုံဝေးရဖို့ညီကြီးပေါ်မှာဖရာအတွက်အသက်ရှင်ပါ။ဟာလေလုယာ။အချို့ပြောမယ်ဟာဒါဆိုကျွန်တော်တို့အားလုံးကအဖြူရောင်အင်ဂျီတွေစင်တူတွေဖြစ်နေမှာပေါ့ဆို boring တော့ပြင်းစရာကောင်းလိုက်တာအဲ့လိုမျိုးဖြစ်မှာမဟုတ်ဘူး။ဖရာသခင်ဒီတယောက်နဲ့တယောက်ရဲ့ဝိယုံတွေကိုတူစေမှာမဟုတ်ဘူး။ကြီးလိုက်တာနဲ့လုံးဝကွာခြားမှုရှိကြပဲ။ဘေတော့မဘေတော့မဖရားခင်ဒီစင်တူမလို့ကျမအဲ့ဒါပြောရဲတယ်မြေကြီးမှာကြီးကြီးပါကျမတို့လူတွေတူလားလုံးဝမတူဘူးဖြစ်တယ်ကျမတို့လက်ွေတွေတူလားလုံးဝမတူအာဩစရာကောင်းတယ်လောကမှာလူတွေ billions and billions of people ဒီမြေကြီးပေါ်မှာနေခဲ့ပြီးပြီဒါပေမဲ့တယောက်မှလက်ွေမတူတယောက်မှကျမတို့ညံနေမတူကြဘူးကျမတို့ရဲ့စဉ်းစားမှုတွေးခေါ်မှုတွေဟာလုံးဝကို diverse ဖြစ်တယ်ကိုယ်ပြချာနာမှုအယံပြစ်တယ်နည်းနည်းလေးတူရင်တော့မှအနောက်ကွယ်မှာပြန်ပြီးတော့စိတ်ဖြာကြည့်မယ်ဆိုရင်ကိုယ်ပြမှုတွေအများကြီးဖြစ်တယ်ဖယားခင်ဒီလူတယောက်နဲ့တယောက်ကိုဖန်ဆင်းထားတာလုံးဝမတူ unique ဖြစ်တယ်ထူးခြားတယ်တူတယ်ပဲရှိရလောကမှာတင်နေတူတဲ့ဘယ်သူမှမရှိဘူးဖြစ်တယ်တင့်ကိုအဲ့လောက်ထိတန်ဖိုးထားပြီးဖယားဖန်ဆင်းထားတယ်အာမင်ကောင်းငင်နိုင်ငံရောက်မှဖယားခင်အားလုံး uniform ပေးဝတ်မယ်လို့တင်ထင်လို့လားစုရတဲ့အခါမှာအလုံးက uniform လေးတွေလို့နော်အင်ဂျီအဖြူလေးတွေနဲ့အလုံးမတက်ရက်ပြီးစုသွားယူရတာအဲ့လိုမျိုးပုံစံဖြစ်မှာမဟုတ်ဘူးသိချာတယ်လုံးဝဖျားခင်တယောက်နဲ့တယောက်တည်းစုရတဲ့အခါမှာမတူပဲနဲ့သင်ရဲ့မြေကြီးပေါ်မှာဖိဆက်ခဲ့တဲ့အဖိုးခါတွေအတွက်သင်ရဲ့မြေကြီးပေါ်မှာသူ့ရဲ့စကားကိုနားထောင်ခဲ့တဲ့အရာတွေအတွက်ထူးခြားစွာနဲ့ therapy တွေရတာချင်းတူရင်တော့မှအဲ့ဒီ therapy မှာကြွေးပြမှုတွေများစွာရှိလိမ့်မယ်ဘယ်လိုကွာမလဲအယောင်စင်းတွေအပြင်ကွာလိမ့်မယ်ဘုံတရေတွေကွာလိမ့်မယ်ထူးခြားမှုတွေကွာလိမ့်မယ်ကျမတို့ခရစ်တော်ရဲ့ကိုယ်ခန္ဓာမှာစုကျေးဇူးတွေမတူကြဘူးဒါပေမဲ့ဝိညာဉ်တော်တစ်ပါးတည်းကပဲစုကျေးဇူးအလုံးကိုပေးတာဖြစ်တယ်ဟုတ်လားဒါပေမဲ့တူလားမတူဘူးဖြစ်တယ်
ဒီမှာဒီမြေကြီးမှာရှိတဲ့ကာလမှာခရေကကောင်းငင်ဘုံတစ်ခုလုံးရဲ့ရှင်ဘုရင်ဖျားသခင်တပါးတွေကပဲဒီစုကိုပေးတာပဲဒါပေမဲ့မတူတဲ့ပုံစံမျိုးတွေနဲ့ဖြစ်လိမ့်မယ်အဲ့လိုအအိုးပွဲကကောင်းတဲ့အရာတွေဖြစ်လိမ့်မယ်ထို့ဆုလက်တွေဟာကျမတို့ရဲ့လူမျက်စိနဲ့မမြင်နားနဲ့မကြားနိုင်ဘူးဆိုတော့ဘာကြောင့်မို့လို့လဲဆိုတော့အဲ့ဒီအားလုံးဟာရှင်ဘုရင် Beyond description. ပြောလို့မရတော့အောင်ကြီးမြတ်တယ်။ရှင်ဘုရင်ရဲ့မိသားစုဝင်တယောက်ကိုပေးတဲ့ကဲ့သို့ကြီးမြတ်တဲ့ဆုလက်တွေဖြစ်တယ်။ဤစီတိလာမြေကြီးမှာလေလူတွေက ဆုပေးတယ်ဆိုရင်ဥပမာတထေးတယောက်ကတကယ်ချမ်းသာတဲ့တထေးကသူ့သားသမီးကိုဆုပေးဘာပေးမယ်ထင်လဲဖော်မဟုတ်ဘူးဖုန်းမပေးဘူးဘင်းကုမ္ပဏီတစ်ခုလုံးပေးမှာဖြစ်တယ်ဆုနေနဲ့ပေးအပန်းဖြေစခန်းတစ်ခုလုံးလက်ဆောင်ပေးလိုက်ပါဖော်တယ်တစ်ခုလက်ဆောင်ပေးလိုက်ဘာဖြစ်လို့လဲသူ့ကတထေးဖြစ်တယ်လေဖုန်းတစ်လုံးပေးလောက်ရတဲ့အထိပဲသူကချမ်းသာတာမဟုတ်ဘူးသူ့အတွက်သူ့ရဲ့ကြီးမြတ
tanza so you know babi mle phone no hala. Aita po biro tay bi pasam mishi mi bari so you thoro tadam yo sucha re sera aulo sucha in babi mle. Eh obama na di angelo, bambiro, pasan nengero. Aro pahmi ya dale soro luye cuye wa mu alai. Tu yo sucha re ayaga kuadwar. That's when you come in, boom, yeah, shin the king. Meiji the Kulong will bind, Meiji and I cheat and compute, shrinking when you are bind, it'll be your paya. The genius on bone jizong, a yaka, the gong in the Kulong, my shuiga, do ye lamb, it'll be your payaga. So charity a kama. Miss Universe will be at the Rapulumutan, be my home teacher. Loka, my shire, Louis Vuitton, no, ye angel, you, gong, ye angel, lare, so you love angel, legal, be my home teacher. Though her alone bone to cone a pido, though the shimby and pit, door wind, moon a gato, tango, sucham, tango, gongji beam, tango bade a kama, then ha, any shimby in a sign it, other meet the yaw gato, sucha beijing kayalim. Then you jump up your meji, but then load that the daily way. I'm a gong in your sucha kama, yanji, bajon lace or payaga, do ye a sin it, tango, so be that pit. Tomorrow sin, then it was so be a moho. Jemaru loka dah, ini sih nih jemaru tua biru matui kono. Kau ingin bongsin ye, payah dekhan tu ye asin eh, tu ye glory, tu ye bong, tu ye joy watching chanda chen alai, super bima pade. Wow, hallelujah. Macam mana tu jemaru? Ayah saya lu share ni ni ya dua. Salah lisan angi satu mac, dia lu biar. Shenbiye it miro di, aduin ay gom tu ye. Tetapi, sebenarnya cerai itu, aku tidak tahu, aku sendiri. Eh, cuma aku beli ni lah. Tuh itu tuh demi ni, tuh itu demi ni, tadi, sebenarnya demi apa? Biar mereka le. Aduh, nak gombal ye si le mem. Hei, si dia, tetapi memang ada cuma ye angel lo beli akamali. The materials lo beli ramah. Eh, angel glory, pade, payah ye, bungu tuh ha. Kau ni mah, aku sendiri le, aku yang le mem. Cari ni macam tu. Tapi bunga tinggi jiwa mah, payah tu atas senkiri ada. Kau yang mah tinggi bunga kuat doa mah pihak. Payah bunga mentau pene ni jenis lo ni kiri luye bunga. Payah tinggi bunga, wisem bime bunga iha kuat doa mah pihak. Hallelujah, amen. Ero cuma tu tiba lu le, cuma tu suca le luat tu ye pansai mune tu ye sedana sire apa mah suri ga kuat doa mah pihak. Biro, nado kuga, ini suri ga, biro mama biar sini naik mupi le. Shenlu ga kruwe, kaji sana, angge tahu zat oma, dilo biar le. Tenau sama yau yami sini daru asun je jalo. Masui mahau dato, airo ga kupu tonglan, tongjalo. Tukho maya, bo maya mama biar siya ya. Kau ingin bongai, makau masau naik do benaku si pujalo. Oh, tasyun balik. Sini daru tiam niji masun je le. Payah ya luar ga sam biro tiang wiji lu tongne soye. Kau ingin benaku tiang tuha jem pi le. Eri benar ha, tak kulai melayu, macam itu lah. Tapi benar betul mac kulai melayu. Ni je macam bawa lai desu. Eri ya kau ni macam cecah macam pida bepir. Rasong dia kata ni nama tengah lulai dah. Nama tu tu lulu dalam yo handsome pay ni nama kau ni macam betul mac kulai melayu pir.
မြေကြီးမှာတော့လူတွေကအမျိုးမျိုးလှုပ်ရှားလို့ရတယ်မဲ့ကောင်းကင်မှာဘယ်သူမှလှုပ်ရှားလို့မရအောင်အဲကြောင့်ကျွန်မပြောတာကောင်းကင်ရောက်တဲ့အံ့ဩလိမ့်မယ်တင်အရင်အထင်ကြီးထားတဲ့လူတွေကဘာစုမှမရအောင်တင့်ထထောင်မှအင်ကြီးစုံနေတဲ့လူဖြစ်ကောင်းဖြစ်နိုင်တယ်ဘာလို့လဲသူတို့နှလုံးသားမမှန်မင်းနဲ့တကယ်ဆက်ကက်ခဲ့တာမဟုတ်ဖင်းနဲ့ကောင်းကင်ရိုင်းငယ်ရောက်ရင်ဖခင်တခင်မီးနဲ့စစ်လိုက်တဲ့ဟာအကုန်ပေါ်လာမှာဖြစ်တယ်အကျွန်မတို့ဘယ်သူမှမစီရင်ပါနဲ့ကိုကိုကိုစဉ်းစားဖို့ဖြစ်တယ်အာမင်အဲ့တော့ကောင်းကင်ဗန္နာဘာမဖြစ်ဘူးရဲ့လေခိုးလို့မရအောင်ပြီးတော့ပုံးများမဖြစ်စည်းရရက်ကောင်းကင်ဘုံလိုက်မကုံမဆုံးနိုင်သောဗန္နာကြည့်ဘယ်တော့မှ drain မဖြစ်သွားဘူးမကုံသွားဘူးဥမာတင့်ကိုဖျားပေးတဲ့ဘုံဟာကောင်းကင်ရောက်ရင်တရက်နေတော့ညော့သွားတယ်တနှစ်နေတော့ညော့သွားတယ်ဆယ်နှစ်နေတော့ညော့သွားတယ်ဆိုမျိုးမရှိဘူးအဲ့ဒါ eternal glory ဖြစ်တယ် eternal reward ထာဝရစုလက်လို့ဒါကြောင့်ခေါ်တာ तू ကဘယ်တော့မှမဆုံးသွားဘူး။ကောင်းရင်မှဘုရားခင်တင့်ကိုစုပေးပြီဆိုတဲ့ဟာအဲ့ဒီအရာဟာဘာအတွက်လဲ။သာဝရကာလအတွက်ဖြစ်သွားလိမ့်မယ်။ဝါးဟာလေလုယ။ဘယ်နှယောက်လိုက်လို့မကုံဆုံးနိုင်တဲ့ဘန္နာကိုစီးပူးခြင်းလဲ။မြေကြီးမှာဘန္နာတွေကတော့ကုန်သွားတတ်တယ်နော်။ကျမတို့ခုလိုမျိုး inflation တွေဖြစ်တဲ့အခါငွေကြီးတွေဖောင်းပွားတဲ့အခါမျိုးတွေငွေကြီးဘန္နာတွေနော်ဘန်စနစ်တွေပြတ်သုံးတဲ့အခါတွေဟာလောကကြီးမှာဘန္နာတွေကတော့ပျက်စီးတတ်တယ်။ဒါပေမဲ့ကောင်းကင်ဘန္နာကတော့ဘယ်တော့မှမပျက်စီးဘူး။သာဝရတည်မယ်တဲ့။ဘယ်နှယောက်အဲ့ဒီဘန္နာကိုစီးပူးခြင်းလဲ။အာမင်အဲ့ဆိုတဲ့မြေကြီးမှာနေတဲ့ခါဆင်းရဲသားတွေကိုပေးပါဖခင်လိုရှိတဲ့နေရာတွေမှာမျိုးစေ့ကြပါဟလားကျမတို့သိန်းတစ်ထောင်လောက်သိန်းတစ်တောင်းလောက်ပိုင်ပြီးတော့ဘာမှမျိုးစေ့မကျဲတဲ့လူမျိုးမဖြစ်ပါစေနဲ့မျိုးစေ့ကြပါကောင်းကင်ဘန္နာကိုဆုရအောင်နောက်တနေရာမှာလဲနော်ကောရင်သူအခန်းကြီး6ငယ်ကောရင်သူပထမဩဝါဒစာပထမဆုံးအခန်းကြီး6ငယ်25မှာလဲပြောတယ်ပွေး၌ပြန်၍အချင်းချင်းတိုက်သောသူမျိုးတွေကအယယာ၌တက်မှတ်ခြင်းကိုချုပ်တီးတတ်၏ထိုသူတို့သည်ညှို့နှံပျက်စီးတတ်သောပန်းဥရစ်ကိုရခြင်းအလို့ငါပြုကြ၏ငါတို့မူကမညှို့နှံမပျက်စီးနိုင်သောပန်းဥရစ်ကိုရခြင်းငါပြုကြ၏ကြည့်ဒါဆိုရင်ကောင်းငင်သရဖူကဘာဖြစ်တယ်လဲမညှို့နှံမူမပျက်စီးသောဘယ်တော့မှအဲ့ဒီသရဖူဟာမပျက်စီးနိုင်ဘူးဖြစ်တယ်ဟာလေလုယာဘီတရဖူကိုသူရှာမှလဲလောကရဲ့ပြိုင်ပွဲတွေကတော့နိုင်သွားပြီးရင်ဒိတ်အောက်သွားတယ်တရဖူတွေကဟလာခဏဆိုရင်ပြန်ပေးလိုက်ရတယ်နောက်ဆိုရင်လူတွေစိတ်တောင်မဝင်စားတော့ကျမတို့မြင်ဘူးပါတယ်လောကမှာစုတွေရပြီးတော့ဘီတို့ကဖုံသာတက်သွားတယ်ကြာလာတဲ့အခါမှာအသုံးမဝင်တော့ဒါကြောင့်ကျမတို့မြေကြီးမှာနေတဲ့အချိန်မှာဘွဲတွေကျမတို့စုတွေလူတွေရဖို့ကြိုးစားတယ်။ကောင်းပါတယ်ကျမဒီလိုပြောလို့ဘွေတွေစုတွေရဖို့မလုပ်နိုင်လို့တော့မပြောလို့ပါဘူး။နော်လိုအပ်တယ်ပညာသင်ဖို့ရန်အတွက်လို့ရတယ်။ဒါပေမဲ့အဲ့ဒါရဖို့ပဲကြိုးစားပြီးတော့ကောင်းငင်စုတွေကိုကြတော့ကျမအလေးနဲ့မထားပဲသွားမယ်ဆိုတော့ကျမတို့ကအလွန်မိုက်မဲသောသူတွေဖြစ်တယ်။ဘာဖြစ်လို့လဲ။ဒီဘန်ဒီစုတွေကကြာရင်ညှို့နှမ်းသွားတာ။တယောက်ကတော်တယ်သူတစ်ပူတော်တဲ့လူကအမြဲတမ်းပေါ်လာတာပဲ။ဒီစုကအကောင်းဆုံးလို့ပြောတယ်ဒီထက်ပိုကောင်းတဲ့စုတွေနောက်ပိုင်းမှာဘလူတွေကပို့ပြီးတော့ပေးလာကြရတယ်ဟုတ်လားအဲ့တော့ကျမတို့ဒါပေမဲ့သာဝရကာလရဲ့စုကတော့ဘယ်တော့မှမညှို့နှံသွားဘူးမညှို့နှံသွားဆိုတော့ဘယ်တော့မှတန်ဖိုးမလျော့သွားဘူးဝါးဟာလေလုယာအဲ့တော့ကျွန်တော်ဖျားသခင်ဟာဒီစုတွေကိုပေးတဲ့အခါမှာတလားနှစ်လားပဲခံမမဟုတ်ဘူးတစ်ခါတည်းမဲရှိနေမှာမဟုတ်ဘူးမြေကြီးမှာတင်အသက်ရှင်ခဲ့တဲ့အရာအားလုံးကသာဝရတိုင်အောင်ဖျားခင်အကျိုးအပြစ်ကိုပြန်ဆက်ပေးမယ်ဆိုတော့ကျမတို့မြင်ရတယ်အဲ့တော့အဲ့ဒီလိုမျိုးဆက်ပြီးတဲ့အခါမှာဒီစုလက်တွေဟာဘယ်လိုမျိုးပုံစံဖြစ်လိမ့်မလဲเนาะကျွန်မအနေငယ်ကြည့်စေချင်တယ်ဒံယေလအနာဂတ်တိကျမ်းခန်းကြီး7နှစ်အငယ်1 3မှာပြောတယ်ထိုကာလခါမြေမုန်၌အိပ်ပျော်သောသူများတို့သည်နိုးကြလိမ့်မယ်အဲ့ဒါဘယ်ချိန်လဲကျွန်မတို့ဖခင်ကချီးဆောင်ခြင်းလာတဲ့အခါမှာဖြစ်တယ်။အချို့တို့ကသာဝရအသက်ရှင်ခြင်းနဲ့၎င်းအချို့တို့ကရှက်ကြောက်ခြင်းသာဝရအသေးပြည့်ခြင်းနဲ့၎င်းနိုးကြလိမ့်မယ်အဲ့တော့ချို့လူတွေကသာဝရကောင်းငင်သွားလိမ့်မယ်ချို့လူတွေကသာဝရငရေကိုသွားရလိမ့်မယ်ပညာရှိသောသူတို့တည်းလေ။ဩဒီမှာကြည့်ပညာရှိသောသူလို့တုံးတယ်။လောကမှာတက်ရှင်တဲ့အခါမှာမိုက်မဲစွာတက်ရှင်တဲ့သူတွေမဟုတ်ဘူး။ဖခင်ရဲ့အလိုတော်ကိုသိပြီးစကားနားထောင်ပြီးသစ္စာရှိစွာနဲ့ဖခင်အတွက်အသက်ရှင်ခဲ့တဲ့ပညာရှိတွေအဲ့ဒီပညာရှိတွေကဘာဖြစ်မယ်တဲ့လေ။ကောင်းငင်မျက်နှာချက်ဤအယောင်အဝါကဲ့သို့၎င်းလူများတို့ကိုဖြောင့်မတ်ခြင်းတရားလမ်းတွေသို့သွင်းသောသူတို့တည်းလေ။ဒါဘသူတွေပြောရလဲအေဝင်ဂေလိတရားဟောပြောတော်သူတွေနှုတ်ကပတ်တော်နဲ့လူတွေကိုတွင်တင်တော်သူတွေဖျားသခင်နဲ့လူတွေကိုမိတ်ဆက်ပေးတော်သူတွေအဲ့ဒီသူတွေကဘာဖြစ်မယ်တဲ့လေကြေများကဲ့သို့၎င်းအစင်အမြဲထွန်းလင်းကြလိမ့်မည်ဝေါကောင်းငင်နိုင်ငံရဲ့မျက်နှာချက်ဤအယောင်အဝါဆိုတော့ဘလောက်တောင်မှထွန်းလင်းလိမ့်မလဲမိတ်ဆွေကျမတို့အခုမြင်ရတဲ့ကောင်းငင်ရဲ့အယောင်တောင်မှကျမတို့ဘလောက်တောင်လှပလဲပြောလို့မကုန်နိုင်
Hey, kongi mali, kongi mianne je, paya ye bong no ne thon le ne ma. Crystal clear piani ma. No, jamaro de ke ko tau pa jin apie ne. Pinya shi zwa ta shen ke le su paya gen teng wo ari bong ayang awa bi me. Da bong te ye u bion ne la. Di su a bong te ye u bion ne la. No, biro, na ru ku wa ba le. Piang ma chen te ala yung tu ne du ri a je miya ke tu lakang. Je li lu be. Tonglin li me. Wow, cholu rimnya na cek itu tulang lima, cholu rimnya na kau gimnya na cek ayam awak itu tawpa lima. Asal amye, biar bawa di mana dah ini lah tahun hari segala itu kau ni. Asal amye tonglin jali me. Hallelujah, meyak dua bu. Asal amye tonglin me. Hallelujah, belau dah mah payah dekeng ha. Cuma rut dua cimare, suri ku biasan tapi dale. Cuma lu cek itu, asyik yang jen tu lah, jen tu ye nama, ada yang pemain sama dah tu ni jenama ni yang ni tu bilan ni jam, mahu bu cek itu asyik yang jen tu ye nama, ku ni tak ku ye, alih yang ha tu mah mahu pun pade. Cuma lu lokal macam siapa cek ni, alam adu tu belu cuma lu atten lah. Tapi tengah pemain yang seni ati le cek ni, ada ku ni ku, lama tu, alih yang jilem tu. Size lemah tu, macam ni lunch ni lah, no jelly ni, alam size tu tu belu cuma lu atten. Tapi masih itu lah. Kau ni nanya macam ceria, tu kuna tu size matu bu. Alang ha, kue piamu, lomba kue piamu sih ni lah, pade. Eh, cuma no di mana pom ni tu piaja ni. Dah cuma rie kebab pade, masih rie piawa resolution, masih berani je so beba cemon, no beba down zone ma, cuma rie kebab, no cuma rie kebab, mo cuma rie ni. Di bebek down zone mah, nasi ye. Ariya ni biru cuma rusak biru cido amesu, no. Aci zone apa yang selong apa le solution ye? Pistol J, no. Pistol star lo, kor. Ari ya kuahamu cici ba, pelau dah mah kuahal. Ni alun, in apa ni so alun ti, alun tau pare so cuma rusijar. Ni ha alun energy pi ni so cuma rusi. Tapi air pistol je, uji lepa. Balau itu dah asap am ni ada cimal. Tuh eh yang apa? Apa yang lelak ni lah, macam ni. Macam aku di pistol je ni, betul betul je ni. So no YouTube deh mak, no Google deh mak. Biar cici ba. Balau itu tau pada leh so. Di luar kau ni nengah mak. Cholu dia ni lumiu leh awsi leh me. A cholu dia ga pistol je lumiu tau pada leh me. Tau pada yang cici ni luar tu mak mahu. Je di luar. Tapi macam je tu kuna tu kuna. Bom ha, tu mah mau. Cuma roti, cuma roti jelly ni pihak tua melu pihak jenah mahu mana segunya macam ni, okay? Hanya dekengah cuma roti tu ye bom ha, jelly ke tu pe. Anlon tau pali me, tapi tengye atas senjena alai, tengye tau pamu ha kau ni mah kuat tua mah pihak de. Hallelujah. Korang tu orang sabar macam kan ni sangat angin lezat tema di lupa re. Nee ikong tu ye demiu, la ikong tu ye demiu, cero ikong tu ye demiu, ati di si jai. Angin yang apa? Ne, la, ceri, lomiu, gondiri, ati ti si jam. Ceru I gondiri le, ati ti acha acha apa si jai. Ro, choluria ne lomiu pi me, choluria la lomiu, chora ceri, cepi ye nama, cejin tu ye nama, dia ni dia tu mama hobi, ati ti acha acha pi me. Why? Because our God is a glorious God. Baru le so pihak yang lom bono ne cuy warai pihak pi de. Bono tu miu pi mama hobi cuma ro. Sentuh ini alam penting mana mahupun, pelajar alam, always kau ni binyane biasam doa tu pade. Cuma aku ni niat mesti samcibi. Cuma yang zaman tu canggih ni aku jitu tarik duga di universiti aku longgo, kain tuai tarik tu. Baru aku mama mesti ah, yang biru ni aku okey biar ni no, yang ni cuma rupa ni jalan. Tapi cuma rupa bayi tua bi pade. Tapi mereka ni tak kuat macam sih sebenarnya. Tim kebahagiaan tak kuat longgo. Luruh cakap pada sura black hole itu. Cuma ruk bahagia macam dua apa. Luruh cakap pada sura acuh tu ceri. Cuma ruk po macam ni lah. Alang itu hole utara. Alang itu kain tu itu tapi lor. The universe system ni tak kuat longgo panti utara. Pablo acuh ni apa black hole sih. Acuh ni apa macam Mickey Way galaxy sih ni dale. Acuh luruh nama lembu. Tapi alang apa universe ni tak Kulo lebar naik awal, function long naik awal, lupa yang apa penzin tarap je de.
Hallelujah. ပြည့်ရဲ့ထဲမှာကဘာဆိုတဲ့နေရာကျမတို့ပေးထားတဲ့အကောင်းဆုံးနေရာဖြစ်တယ်ကျမတို့ခန္ဓာကိုယ်ရဲ့အသက်ရှင်လို့ရတဲ့နေရာကိုကျမတို့ကိုပြင်ဆင်ပေးထားတယ်ဟုတ်ဟာ Hallelujah ကျမတို့ခုနတွေ့လားနေထက်အစပေါင်းများစွာအင်အားပြင်းတဲ့ဂျိုတွေအများကြီးရှိသေးတယ်အဲ့ဒါတွေအားလုံးကိုသူကဖန်ဆင်းတဲ့အခါမှာဘယ်လိုပဲဖန်ဆင်းခဲ့လဲသိလားစကားတစ်ခုနဲ့နဲ့သူဖန်ဆင်းခဲ့တာအလင်းဖြစ်စေဆိုတဲ့အရာနဲ့ပဲသူဖန်ဆင်းခဲ့တာသူရဲ့ command တစ်ခုမှာအမိန့်တစ်ခုမှာအဲ့ဒီ ဖျားသခင်ဒီပါဇက်တခွန်းနဲ့ပြောလိုက်တာဖြစ်စေဆိုတဲ့အရာတခုမှာအန်နဂျီဖောစစ်တွေအကုန်လုံးရောက်လာတယ်။အင်အားကြီးမားတဲ့စောစစ်အကုန်ဖြစ်လာတယ်။အဲ့လောက်ထိကြီးမားတဲ့ခန်းသားတဲ့အရာတွေကိုဖန်တီးနိုင်တဲ့ဖျားကမြေကြီးပေါ်မှာတင့်ကိုအယမ်းချစ်ပြီးအသွေးသွင်းပြီးအသေးခံပြီးကဲတင်ခဲ့တယ်။ပြီးကဲတင်ပြီးတော့လောကမှာအသက်ရှင်တဲ့အခါမှာငါကဲတို့အသက်ရှင်မှာလို့ပြောခဲ့တယ်။အဲ့လိုမျ
ဖျားသခင်ကောင်းကင်နိုင်ငံမှာကျမတို့ရောက်တဲ့အခါမှာသင်ကိုဆုချရတဲ့အခါမှာကျမတို့မမြင်ဘူးမကြားဘူးနားမလဲနိုင်လောက်တဲ့အထိကြီးမားတဲ့စုတွေနဲ့ကျမတို့ကိုပြန်လဲပြီးတော့အနှင်းမှာဖြစ်တယ်ဘာလို့လဲဆိုတော့အဲ့ဒါသူအဲ့ဒါသူ့ရဲ့ခြင်းမျက်ခြင်းကိုဖော်ပြနေလို့သူဘုံတော့ရောင်ချီတော်နဲ့ပြည့်စုံနဲ့စုတွေကျမတို့ဒီခံစားရမှာဖြစ်တယ် ဟာလေလုယာအာမင်ဖခင်ခင်ဟာကောင်းကင်နိုင်ငံမှာကျမတို့ရောက်တဲ့အခါမှာထူးဆန်းတဲ့စုတွေကိုပြန်ပြီးတော့ပေးမယ်အဲကြောင့်မလို့ကျမတို့ကျမ်းစာဖတ်တဲ့အခါမှာအင်းကြီးအဖြူရမယ်လို့ဆိုတဲ့အခါမှာလူရဲ့မျက်စိနဲ့ပဲမြင်ပြီးတော့ကျမတို့မြင်ရောင်ပြီးတော့အထင်မသေးလိုက်နဲ့တရဖူရမယ်ဆိုတဲ့အခါအချို့တရဖူလေးတွေမြင်လိုက်ပြီးတော့အထင်မသေးနဲ့ကျမတို့တစ်ခါမှနားမလည်ဘူးသေးတဲ့ပုံစံ
it's so diverse no tiao ne tiao low one two ma ma ho bu che re tuk ne tuk ma tu de lo be chamaru a long che ye bou ne pe me lo pyo de da me phaya kyan ai ai a the ma ma chamaru thu cha si lai me chamaru lat bwe de ma tu de lo be chamaru ye twe khom mu de ma tu de lo be chamaru su jesus de ma tu de lo be phaya kyan kaung ne ma khwe pe me ไอ้ drug จมารู้ชิมัตเต้ครุเมคันนี่งาอังเก20 20 ซีมาบาပြောเลยสุยก้าวเงินနိုင်ငံมาจมารู้สุริไม่ตูได้ด้วยอังเก20 20ดูจี้เม็ดได้ดูสร้ากวาดตัวมาဖြစ်တယ်အချို့လူတွေဒီကျန်းစာမကြိုက်ဘူးငါတို့ဘာပဲလုပ်ခဲ့မြေကြီးမှာလုပ်ခဲ့လုပ်ခဲ့ကောင်းငင်ရအောင်เนาะအားလုံးအတူတူပဲလိုချင်တယ်အဲဆိုရှယ်လစ်ပုံစံပေါ့เนาะအားလုံးအတူတူပဲဖြစ်ရမယ်မိဆွေအဲ့ဒါမြေကြီးอ่ะဆက်နေပြတယ်ကောင်းငင်อ่ะအဲ့ဒီဆ
Socialism ga ba phet le no chan da de tu ye pat san ga sin ye de tu si yo toa hou la a long mya mya tat ta be phet ya me a long engine uniform tu ya me so pon san myo de kaung ngin nai ga ma a lo a lo ma lo bu phet de ai san ne tin tait chai nyi ji ma be tin ni ke ba kaung ngin ma la ba ne ba ma lo so kaung ngin nai ga ma ai san ne ne a lo lo ma ma hou a lo mat thae khru win khan ji nga nge 19:20 ma dilo pyo de yesu a pyo da da a tho chaung a chin tu di a nge song do pinyet ta khu ko ko dai lun chu ywe tu da ba do a le tho a tu twin tin yi tho di tho tu di kaung ngin nai ga no nai a nge song do tu phet lai me Korai, a pillow day, to me out a pillow po yard, to his sound, to hop up him merrily, gong in angama, and his own no to him. G. Pony, quadwalling. A chin to the korai, Jimmy, to the barrow, Ali, don't they eat? Told to the gong in anganona, Jim do do pilling, Jim do do pilling. Wow, that's when gong in angama pony, quadwamla, G. to shime, near it to shime. A chop your gong in angama, I don't do do way, Lupioja, Mahoba, Matuba. Jansa, my Jansa, principal, Jamaruchi, Long Long Tina.
ကျမတို့မြေကြီးမှာနေတဲ့အခါမှာဖြစ်တယ်လို့အသက်မရှင်ပါနဲ့ကျမတို့မြေကြီးမှာနေတဲ့အခါမှာ အသက်ရှင်တဲ့အခါမှာကျမတို့ရဲ့နှိမ်ချခြင်းကျမတို့ရဲ့နာခံခြင်းကျမတို့ရဲ့ကြိုးစားအားထုတ်ခြင်းများအတွက်ဘုရားခင်ကပြန်လေးဆုချပါကျမတို့ရဲ့ဆုကျေးဇူးများအတွက်ဆုချမှာမဟုတ်တရားလေးကိုခဏလေးပြောချင်တယ်ကျမတို့ဆုကျေးဇူးတွေအားလုံးကကိုယ်ပိုင်မဟုတ်အားလုံးဖျားပေးတာအဲ့ဒီအတွက်ဘုရားဘာမှပြန်ပြီးဆုချစရာအကြောင်းမရှိအဲ့တော့မိတ်ဆွေဘာလဲသိလားဘုရားဆုချတဲ့အခါမှာ တယ်မလောက်ကြိုးစားလဲဆိုတော့ကြည့်ပါဖခင်ကဆုချတယ်ကတယ်မလောက်သစ္စာရှိလဲဆိုတော့ကြည့်ပါသူဆုကျေးဇူးဘယ်လောက်ရှိလဲဆိုတာမှမကြည့်ဘူးဖခင်ဘယ်လောက်ကြိုးစားလဲဘယ်လောက်ဋိနှိမ်ချလဲဘယ်လောက်ဋိနာခံတယ်လဲဘယ်လောက်ဋိအားထုတ်မှုရှိတယ်လဲဆိုတော့ကြည့်ပြီးဆုချမှာဖြစ်တယ်အဲ့တော့ဆိုပါစို့ကျမဆုကျေးဇူးပို့ရှိတယ်ဖခင်ကကျမကိုဆုကျေးဇူးအပ်တယ်အချို့လူကအခွက်တစ်စေကျမအခွက်90
so machine တဲ့အတွက်ကျမထပ်ပို့ပြီးသူကစူးစားတယ်ငားစားပို့ပြီးစူးစားတယ်ကျမအခွက်50ရတာဟုတ်သူကအခွက်30ပဲရတာဖြစ်တဲ့အတွက်သူကကျမထပ်ငားစားပို့ပြီးစူးစားအဲ့တော့ကောင်းငင်ရောက်ဖရဲခင်ကျမကိုသူနဲ့အတူတူရလဲရလာတာမလို့ချင်းစုကျေစုရှိကျမသူနဲ့အတူတူစူးစားရမယ်သူငားစားစူးစားဆိုကျမလည်းငားစားစူးစားအဲ့တော့ကျမရလက်ကဘယ်လောက်ဖြစ်ရမလဲငားငားလေး25သူဟာဆိုပါစို့သူဟာအယောက်တရာကိုကောင်းကြီးဖြစ်စေတယ်ဆိုရင်ကျမအယောက်250ကိုကောင်းကြီးဖြစ်စေတယ်သူဖြစ်မှရမယ်အဲ့ဒါမှကျမတို့ကအတူတူပဲရှိသေးတယ်။ဘာကြောင့်လဲ?ဖခင်တကယ်ကျမတို့ရဲ့စုဂျေဇုနဲ့ပတ်သက်ပြီးစုဂျေဇုကိုစုချတာမဟုတ်။ဒါကြောင့်မိတ်ဆွေသိလားအချို့လူတွေကျမကိုပြောတယ်ဆင်မဆာရအဲ့လိုမျိုးမစူးစမ်းပါနဲ့အဲ့လိုကြီးလုပ်စရာမလိုပါဘူးလို့ပြောရင်ကျမကပြောချင်တယ်မရဘူးကျမစူးစမ်းဘာဖြစ်လို့လဲဆိုတော့ဖခင်တကယ်ကျမအများကြီးအပ်ထားလို့ဖခင်တကယ်ကျမစုဂျေဇုတွေပေးထားတယ်ဖခင်တကယ်ကျမကိုယုံကြည်အနံထားတဲ့အရာတွေအများကြီးရှိတယ်ငွေကြေးတွေရှိတယ်လူတွေရှိတယ်အရင်းမြစ်တွေရှိတယ်မိတ်ဆွေတွေရှိတယ်ကောင်းကြီးတွေရှိတယ်ကျမမှာစုကျေးဇူးရှိတယ်ဘိတ်သိမ့်ခြင်းရှိတယ်ဖခင်အပ်ထားတာအဲ့ဒီတော့ကျမသူများတဲ့ပုံပြတာဝန်ကြီးရဲ့အဲ့ဒီအရာတွေကိုကျမစုကျေးဇူးကိုသူများစူးစမ်းတယ်လို့ပဲကျမလည်းစူးစမ်းပြီးလုပ်ရမယ်ဟာငါစုကျေးဇူးရှိရယ်သူများတနာရီစုတော့ရင်ငါ10မိနစ်တောင်းရင်သူနဲ့အတူတူလုပ်နိုင်တယ်မိတ်ဆွေအဲ့ဒီအရာအဲ့ဒါမှားတယ်သူများတနာရီစုတောင်းတင်လဲတနာရီစုတောင်းဘာဖြစ်လို့လဲတင်တနာရီစုတောင်းတဲ့အရာကရလာတယ်ရလက်ကိုဖရာခင်မျှော်လင့်တယ်အဖရာကစုချရယ်စုကျေးစုကြောင့်ရလာတဲ့အရာတွေကိုစုချမှာမဟုတ်ဘူးနော်တင်ရဲ့နာခံခြင်းသစ္စာရှိခြင်းစ조사အထုတ်ခြင်းအဖို့ခပေးခြင်းအားလုံးကိုပြန်ဆက်မှာဖြစ်တယ်နားလည်မလားမသိညီကိုမောင်တို့ဒါကြောင့်ကျမ်းစာတစ်ပိဒ်မှာဒီလိုပြောတယ်လူကာ12 48မှာသခင်အလိုကိုမသိပဲလျက်ဒဏ်ခံထိုက်သောအမှုကိုပြုမိသောသူမူကားအနှဲငယ်သောဒဏ်ကိုသာခံရ၏အကျဉ်သူသည်များစွာသောကျေးဇူးကိုခံရ၏ထိုသူသည်အများကိုဆက်ရ၏အကျဉ်သူ၌များစွာသောဥစ္စာကိုအပ်နှင်း၏ထိုသူကိုများစွာတောင်းလိမ့်မည်အဲ့တော့တင်မစုကျေးဇူးများများပေးတိုင်းတင်ဟာများများ productive ဖြစ်ဖို့လိုတယ်တင်ဟာစကားပြောကောင်းနေဆိုရင်စကားပြောမကောင်းတဲ့လူကြည့်ပြီးသူ့လောက်ပဲငါတပည့်တော်မွေးထုတ်မယ်မစင်းစားပါနဲ့တင်သူ့ထက်အများကြီးပြန်ပြီးတော့ဆက်ရမှာဖြစ်တယ်သဘောပေါက်မလားအဲ့တော့တစ်ဖက်ကနေကြည့်မယ်ဆိုရင်စုကျေးဇူးမရှိလို့လေစိတ်ဓာတ်မကျနဲ့ဖခင်ကစုကျေးဇူးနဲ့ညီပြီးတော့တင့်ကိုစုချမှာမဟုတ်ချွာသူကြတော့အတင်းတော်နော်လူ30သိန်းရှိတဲ့အတင်းတော်ဦးဆောင်နိုင်တယ်လူသိန်း20ရှိတဲ့အတင်းတော်ဦးဆောင်နိုင်တယ်ငါကြတော့နော်လူ1000ပဲရှိရဲ့မိတ်ဆွေတယောက်နဲ့တယောက်ဖခင်စုကျေးဇူးအပ်တာချင်းမတူဒါမဲ့သင်တကယ်စူးစမ်းအားထုတ်နေလားသင်တကယ်ပဲနာခံနေသလားတဲ့တကယ်ပဲသစ္စာရှိနေလားတဲ့ကိုပေးတဲ့အရာသစ္စာရှိရှိဒီဇိုင်းမမလုံနေသလားအဲ့ဒါကပိုအရေးကြီးရအဲ့တော့ကျမတို့ကဘုရားသခင်ထံကနေပြီးတော့ရထားတဲ့အရာအလုံးအပေါ်မှာသစ္စာရှိဖို့လိုအပ်တယ်အထူးသဖြင့်သင်ဟာဘုရားရဲ့အမှုကိုစောင့်နေဆိုရင်ဒီလိုပြောပါတယ်ဒါအရေးကြီးရဲ့အမှုတော်ဆောင်နေအထူးသဖြင့်သင်တော်ရဲ့ခေါင်းဆောင်နေတည်တဲ့အရာဖြစ်တယ်ရှင်ရကုတ်ဩဝါစာခန်းကြီး3ငွေ1နှစ်မှာငါညီကိုတို့ငါတို့ဒီตา၍ကြက်တီးသောစစ်ကြောစီရင်ခြင်းကိုခံရမည်ဟုသင်တို့သိပေအများသောဆရာမဖြစ်ကြနဲ့ငါတို့ရှိသမျှဒီအများသောအဖြစ်မှားတကြစကားအဖြစ်မှားခြင်းမရှိသောသူမိဒီကစုံလင်သောသူဖြစ်မိမိကိုယ်ကိုချုပ်တီးနိုင်သောသူဖြစ်အဲ့တော့ဒီမှာဗာမြင်ရလဲဆိုရာကုတ်ကပြောရှင်ရာကုတ်ဒီအသင်းတော်ရဲ့ခေါင်းဆောင်ကြီးဖခင်ကြီးတယောက်ဖြစ်တယ်ကနဦးအသင်းတော်ရဲ့ဖခင်ကြီးတကယ်ကိုနော်ဖခင်ကြီးသူ့ခေါင်းဆောင်တယောက်အနေနဲ့အဲ့ဒီခေတ်မှာယာကုပ်ရဲ့ယောဟန်ရဲ့ပေတရုရဲ့ဟာခေါင်းဆောင်ကြီးတွေဖြစ်တယ်အကြီးပိုင်းခေါင်းဆောင်ဘာပြောလဲဆိုတော့မင်းတို့သိလားတဲ့ငါတို့ဟာ
ပြီးတော့ကြက်သီးစွာစစ်ကြောစီရင်ခြင်းခံရမယ်ဖယားသခင်ဒီခေါင်းဆောင်နေရာမှာထားလိုက်ပြီဖယားသခင်ဒီသူ့ရဲ့နှုတ်ကပတ်တော်ဝေငှတဲ့လူနေရာမှာထားလိုက်ပြီဆိုရင်ဒါပို့ပြီးကြက်သီးစွာစီရင်ခြင်းခံရမယ်အတူများနဲ့မတူဘူးတဲ့ပို့ပြီးတော့ဖယားတောင်းလိုက်မယ်တင်းစီမှာငါမင်းကိုစုဂျေဇူးရဲ့အနှံခဲ့တယ်ငါမင်းကိုပိုးတွေအနှံခဲ့တယ်ငါမင်းကိုသားသမီးတွေအနှံခဲ့တယ်ဒါကြောင့်ခေါင်းဆောင်ဖြစ်တဲ့လူဟာပို့ပြီးတော့တာဝန်ရှိတယ်နားလေမလားမသိဘူးညီကောင်မောင်တို့အိမ်ထောင်တွေအရေးကြီးကိုသားသမီးကိုတေချာပြုစုဖို့လိုတယ်ကျမတို့အသင်းတော်ခေါင်းဆောင်တွေကိုယ့်ရဲ့တိုးတွေကိုအကောင်းဆုံးကြည့်ရှုဖို့လိုတယ်အမားတွေမလုံးမိပါစေနဲ့အဲ့ဒါတွေအားလုံးအတွက်ဖခင်ကပြန်ပြီးတော့တောင်းမယ်မြေကြီးမှာကျမတို့ထင်ထားတာတွေနဲ့ကောင်းငင်ရောက်ရင်အားလုံးက upside down တွေအကုန်ဖြစ်တော့ဟုတ်ကျမတို့ထင်ထားတာမြင်ထားတာတွေနဲ့မတူတော့ဘုရားကတကယ်ကိုတစ္ဆာရှိခြင်းနဲ့ကြိုးစားအားထုတ်ခြင်းတွေအတွက်ပြန်ပြီးတော့ဆုချတော့မှာဖြစ်တယ်။ရေကြီးပေါ်မှာတော့ဘာမှမကြိုးစားဘဲနဲ့ဟုတ်လားသူများလုပ်တဲ့နာလေးတွေကိုလိုက်ပြီး follow လုပ်ပြီးတော့ like လာပြီးတော့ကောင်းကြီးခံစားရတယ်မျက်နှာသားတွေခံစားရတယ်လှုပ်လှုပ်ရတယ်မြေကြီးမှာကောင်းငင်ရအောင်လို့မရတော့အားလုံးကကိုလုတ်ခဲတဲ့အရာအတိုင်းပဲအားလုံးပြန်ဆက်ချင်းခံရမှာသူများကြောင့်ပြန်ပြီးတော့ကောင်းခင်မှာတဲ့ဟာခံစားရမှာမဟုတ်တော့ဒါကြောင့်ကို့အကျိုးတော့မလုပ်နဲ့ကို့နော်ဒီကို့ရဲ့ဇာတိအတွက်ပဲမြေကြီးမှာအသက်မရှင်နဲ့ဖခင်ဘုန်းတော်အတွက်အသက်ရှင်ပါယောဟန်ဩဝါဒစာဒုတိယဆောင်ခန်းကြီးတဲ့အငယ်ရှင်းပါတိတ်ရေးကြည့်တော့တိဖို့မိတ်ဆွေတိတ်ကိုလိုအပ်တယ်ငါတို့ဒီကိုပြုစုသောအရာမပြောင်းမပြတ်စုံလင်သောအကျိုးကိုရမည်အကြောင်းသင်တို့ဒီကိုတတိပြု၍စောင့်ရှောက်ကြလော့ဝါကိုပြုစုသောအရာမပြောင်းမပြတ်စုံလင်သောအကျိုးရမယ်ကြောင်းအချို့လူတွေဒီကိုမြေကြီးမှာနေတဲ့ချိန်မှာပြုစုခဲ့တယ်ကောင်းကင်စုတွေကိုပြုစုတယ်အမှုတော်ဆောင်တယ်ဖခင်အတွက်လုပ်တယ်ဒါပေမဲ့လေပြန်ပြီးတော့အဲ့ဒီစုတွေဆုံးရှုံးတယ်လားဆုံးရှုံးတယ်ဒီမှာပြောတယ်မပြောင်းမပြတ်လို့ပြောတဲ့အတွက်ကြောင့်ပျောက်ပြတ်သွားနိုင်တယ်မြေကြီးမှာတင်ဟာပြန်ပြီးတော့တဲ့အသက်ရှင်မှုမှာတစ္ဆာမရှိတဲ့အခါလက်မှုတော်ဆောင်နဲ့မှုတော်တွေကပြန်ထွက်သွားတယ်။သင်ဖျားနာမအတွက်သင်အရင်တော့ကနာခံခဲ့တယ်။နောက်မှမနာခံတော့အစုံးလိုက်တိုင်းသင်ဟာမတည်ကြည်ဘူး။ပန်းတုံးတိုင်းထိရောက်အောင်သင်ဟာမပြေးဘူးဆိုရင်ကိုပြုစုတဲ့အရာတွေပျောက်ပြတ်သွားလိမ့်မယ်။စုံလင်တဲ့အကျိုးကိုရလာမှာမဟုတ်ဘူးဖြစ်တယ်။အဲ့တော့ဖျားခေါ်ထားခဲ့တဲ့အရာတွေဖျားသခင်တင့်ကိုအနှံထားတဲ့အရာတွေဖျားသခင်တင့်ကိုပေးအပ်ထားတဲ့အရာတွေတေချာစောင့်ရှောက်ဖို့လိုတယ်မဟုတ်ဘူးဆိုရင်တော့ကောင်းငင်ရောက်တဲ့အခါမှာဘုရားသခင်ကအကျိုးအပြစ်ကိုဆက်ပေးမယ်လို့ပြောတဲ့အခါဆုလည်းပေးမယ်ဒဏ်လည်းပေးမယ်ဒဏ်ပေးတယ်ဆိုတဲ့အရာကတင်မနေမကောင်းဖြစ်စေမယ်လို့ဆုံးရှုံးစေမယ်လို့နေ့တိုင်းငုံနေရမယ်ကောင်းငင်မှာအဲ့ဒါမျိုးတွေမဟုတ်ဘာဒဏ်ပေးခြင်းခံရမလဲအချို့ဆုတွေဆုံးရှုံးသွားလိမ့်မယ်ချို့ဆုတွေကိုဘုရားသခင်ကဒဏ်ပေးတဲ့အနေနဲ့ရုပ်သိမ်းလိုက်မှာဖြစ်တယ်အဲ့ဒီအခါမှာတဲ့ဟာတဲ့အသက်တာထဲမှာချိုးစုတွေဆုံးရှုံးနေပြီ။ဟာကျမခုနကပြောတော့စုတွေကဘယ်တော့မှမပြောက်ွယ်သွားဘူးဆိုဟုတ်တယ်။အဲ့ဒါဘသူတွေအတွက်အဆုံးထိတိုင်အောင်တည်ကြည်ရဲ့သူတွေ။အဲ့တော့အဆုံးထိတိုင်အောင်မတည်ကြည်ရင်တော့စုတွေဒီရုပ်သိမ်းခြင်းခံရနိုင်မယ်။အဲ့တော့အဆုံးထိတိုင်အောင်သွားပါ။ဟာလေလုယ။အဲကြောင့်ဗျာဒိ37မှာပြောတယ်ငါဒီအလင်းအမြန်လာမီတင်းဤတရဖူကိုအဘေသူမြတ်မယူစေခြင်းဟာရခဲ့ပြီးသောအရာကိုဆွဲကင်တော့။ဘာပြောလဲ။ရခဲ့ပြီးသောအရာကိုအဆုံးထိတိုင်အောင်ဆွဲကြိုင်မှာတစ္ဆာရှိရဲ့အဆုံးထိတိုင်အောင်တစ္ဆာရှိပါဖရာတို့အသက်ရှင်တာအဆုံးထိတိုင်အောင်အသက်ရှင်မှာတန်ရှင်းစွာအသက်ရှင်တာအဆုံးထိတိုင်အောင်အသက်ရှင်မှာနောက်ဆုံးတစ်ခုအနေနဲ့ကျမတို့မတ်သဲခရစ်ဝင်ခန်းကြီးခွနဲ့အငယ်နှစ်မှာသင်တို့ဒီအကျင့်တရားအတိုင်းသူတစ်ပါးကိုစီရင်ကြ၏ထိုတရားအတိုင်းစီရင်ခြင်းကိုခံရမည်အကျင့်ချင်းတင်းပမာဏနှင့်သူတစ်ပါးအပိထိုပမာဏအတိုင်းကိုခံရကြမည်မိတ်ဆွေသိလားမြေကြီးမှာကျမတို့သူများကိုစီရင်တဲ့အတိုင်းကောင်းကင်မှာကျမတို့စီရင်ခြင်းခံရလိမ့်မယ်တဲ့ဟာမြေကြီးပေါ်မှာသူများအပြစ်တွေခွင့်လွှတ်ပေးတယ်ဆိုကောင်းကင်နိုင်ငံမှာတဲ့ဟာခွင့်လွှတ်ပေးခြင်းခံစားရလိမ့်မယ်။ဒါမှမဟုတ်တဲ့ဟာမြေကြီးမှာသူများရဲ့အပြစ်ကိုပဲအငြင်းနဲ့မြင်ပြီးတော့ပြင်းထန်စွာကြမ်းတမ်းစွာနဲ့တင်စီရင်တဲ့လူတွေကိုသူများနည်းနည်းလေးအမားလုပ်တာနဲ့ဒဏ်ကြီးကြီးမားမားပေးလိမ့်ရှိရယ်။နာကြီးပလိုက်တယ်မုန်းတီးပလိုက်တယ်။ကျမတို့အဲ့လိုလုပ်ရင်ကောင်းကင်နိုင်ငံမှာလည်းကျမတို့ရဲ့ယေရှုခရစ်တော်ရဲ့ပလင်တော်ရှိမှာကျမတို့အားလုံးပြန်ရက်ရအောင်မယ်နော် Be Mercy ရဲ့ရှိမှာကျမတို့အားလုံးမတက်ရက်ရအောင်မယ်ဆိုတာမမေ့ပါနဲ့အဲ့ဒီရှိကိုရောက်ရယ်အချင်းချင်းတင်းပမာဏအတိုင်းပြန်ပြီးတော့စီရင်ခြင်းကိုခံရလိမ့်မယ်ခဏရောက်ခွင့်လွှတ်ခြင်းခံစားခြင်းလဲကိုမားခဲ့တဲ့အရာတွေအားနေခဲ့တဲ့အရာတွေကြောင့်တရဖူချိုးတွေပြန်ယုတ်သွားတဲ့အရာလိုချင်လား
Melujemu, no jamaru, quinlochin, pei quinlochin, canzachin, so ye. Daha? Kate engineer, a gong in Windsor, and a Massimo, all the water gong in Windsor, mama. Dame soup beijin, eh? Damn beijin's wally, she o me, no? A jew, a pickle, suppy me, lupura pirate, dame a pillow, pure kama. Piaga jamaru, song shows him is rat her. Soup. ยุคเต็งชินนี่ผิดเลยมั้ยลูกจมารู้จ้างซาโกจี้เลยสุยเนี่ยล่ะผิดเลยดีတော့ญีจี้มาลูกฤกูโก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 พยาทะคินซีเย็นซีจินเนี่ยปုံစံအတိုင်းမဲ့လူတွေကိုလည်းစီရင်ပါဖရာပြောတယ်ကျွန်မဒါကိုကျွန်မကြည့်ရခါဖာမြန်လေဖရာခင်တိတ်ကိုတရားတယ်ဖရာသခင်ဒီအလွန်မြတ်တာတယ်ဖရာဖြစ်တယ်ကျွန်မတို့အားလုံးကိုမြေကြီးပေါ်မှာအဓိပ္ပာယ်ရှိစွာအသက်ရှင်စေခြင်းနဲ့နေ့ရက်တိုင်းဟာကျွန်မတို့အတွက်ဆူရဖ
မှာဖခင်ရဲ့ဘုန်းတော်ဖခင်ဘုံမှာတစ္ဆာရှိပြီဖခင်ရဲ့စကားကိုနားထောင်ပြီသူ့ရဲ့အလိုတော်အတိုင်းအသက်ရှင်ရအောင်လို့အယောက်ချင်းစီတိုင်းကိုဖိတ်ခေါ်ချင်တာဖြစ်တယ်အဲ့တော့အချိန်လေးကိုအကျိုးရှိစွာအသုံးပြုရအောင်တန်ဖိုးထားပြီးတော့ကျွန်တော်တို့လုပ်စားတာတယောက်နဲ့တယောက်တော့စုကျေးဇူးတူမှာမဟုတ်တယောက်နဲ့တယောက်အခွင့်အရေးတွေဖခင်ပေးထားခြင်းတူမှာမဟုတ်ဒါပေမဲ့သင်ကိုဖခင်ပေးတဲ့အရာအတိုင်းသင်ဒီအကောင်းဆုံးအသက်ရှင်ရမှာဖြစ်တယ်ဟာလေလုယာအာမင်ကောင်းကင်မှာကျွန်တော်တို့ရဲ့ဘုံတွေကွာသွားမှာဖြစ်တယ်နောက်တစ်ခါပြန်ပြီးတတိပေးခြင်းလေဟုတ်တယ်ကျမတို့ကောင်းငယ်မှာဘုံတွေကွာသွားပြီမြဲတယောက်နဲ့တယောက်မနာလိုခြင်းတွေတော့ရှိမှာမဟုတ်တင်းထက်ပိုးပြီးကြီးမြတ်တဲ့သူတန်းမနာလိုပဲနဲ့ပြိုင်ဆိုင်မှုတွေကတော့ကောင်းငယ်မှာရှိတော့မှာမဟုတ်ဒါပေမဲ့လေကွာခြားမှုကတော့ရှိကိုရှိမှာဖြစ်တယ်အဲ့ဒါကတော့ကျမတို့ညင်းလို့မရကျန်းစာကျမကြမ်းချက်တွေအများကြီးနဲ့လေဥပမာပေးပြီးသွားပြီဖြစ်တယ်ဒီလောက်ဆိုရင်တော့မိတ်ဆွေသဘောပေါက်လောက်ပြီလို့ကျမယုံကြည်တယ်အဲ့တော့အကောင်းဆုံးအသက်ရှင်ရအောင်ရှိနေတဲ့အချိန်မှာဖခင်ဘုန်းတော်အတွက်အကောင်းဆုံးအသက်ရှင်ရအောင်ခဏလောက်ကျမဆုတောင်းပေးခြင်းနဲ့ hallelujah ဖရာပါယာခရီယန်ဒါလာဘာရှီရီယန်ဒါလာဘာစေခေဒီရာပါယန်ဒါလာဘာစီရီဒီဒီမာရာပါယန်ဒါလာဘောစေခါလာဘာရှီထာလာဘာခေထာလာမစေခေအိုကိုရောကိုရောကိုကျေးဇူးတင်တယ်တာသမီးတွေမြေကြီးမှာလုတ်တမြသေးသေးလေးရအစကိုတော့အစအဆုံးကြည့်ရှုနေတော့ကြောင့်ယေရှုတင်တယ်။အားလုံးကိုမှတ်သားထားပြီးကောင်းကြီးပြန်ပေးမှဖြစ်တော့ကြောင့်ယေရှုတင်တယ်။ဒါမျိုးတို့လူမျက်စိနဲ့မမြင်နားဖြင့်မကြစိတ်နှလုံးနဲ့မကြင်စီရသေးတဲ့အလွန်နဲ့နဲ့အံ့အိုးပွေကောင်းတဲ့အရာများကိုကိုယ်တော်ဒီပြင်ဆင်ပေးထားတော့ကြောင့်ယေရှုတင်တယ်။အားသမီးတို့အသက်တာကိုကိုယ်တော်ကောင်းကြီးပေးပါ။အိုးသားသမီးတွေအသက်တာကိုကိုယ်တော်မြေကြီးပေါ်မှာကိုယ်တော်ပေးထားတဲ့ကောင်းကြီးများနဲ့အကောင်းဆုံးဘုန်းတော်ထင်ရှားအသက်ရှင်နိုင်ဖို့ရန်အတွက်မာဇတော်မူပါအဖဖခင်သခင်။အိုးကိုယ်တော်ဝိညာဉ်တော်မာဇပေးပါ။ကုညီပေးမဲ့ဝိညာဉ်တော်ကိုပေးထားတော့ကြောင့်လေယေရှုတင်ပါတယ်။ဆက်လက်ပြီးတော့ကိုယ်တော်ဘုန်းတော်အတွက်အကောင်းဆုံးအသက်ရှင်နိုင်ဖို့ရန်အယောက်ချင်းစီတိုင်းကိုမာဇပါဖိတ်သိမ့်ပေးပါ။ကောင်းကင်ဆုလက်တွေများစွာရရှိနိုင်တော်သူများဖြစ်စေပါ။ဖခင်သခင်ယေရှုပြုတော်မူပါ ယေရှုပြုတော်မူပါ ဒါသမီးတို့နောက်ဆုံးသောကာလမှာရောက်နေပြီ ကိုရောမျက်နာကိုမြင်ရမယ့်အချိန်မှာ ဒါသမီးတို့ရှက်ကြောက်ခြင်းမရှိပဲနဲ့ ကိုရောတကယ်ကိုရဲရင်စွာနဲ့ စုများကိုယူနိုင်တဲ့သူတွေဖြစ်ပါမည်ကြောင့် ကိုရောမဆတော်မူပါ လက်တော်ထဲမှာစက္ကန့်အနဲ့ဆုတောင်းတဲ့အခါမှာ ယေရှုဖခင်နာမ၌ဆုတောင်းကြပါရစေ ပါ အာမင် hallelujah အယောက်ချင်းစီတိုင်းကိုဖခင်သခင်အထူးကောင်းချီးပေးပါစေ ဖခင်အတွက်အကောင်းဆုံးဆက်လက်အသက်ရှင်နိုင်တဲ့သူတွေဖြစ်ပါစေ